မင်္ဂလာပါဆရာဆရာမတို့ဒီနေ့ကတော့ဒီscreen video ဘယ်လိုရိုက်တာလဲဆိုတဲ့ဟာလေးကိုပြောပြချင်တာပေါ့နော်ဆိုတော့ကျမဒီ online ကနေလိုက်ပြီးတော့မှလိုက်ကြည့်တယ်ဘယ် screen video ဘယ် application ကိုသုံးရင်ကောင်းမလဲဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့အခုလောလောဆယ်ကျမသုံးနေတာကတော့ဒီ screen မှာပေါ်တဲ့ Loom ဆိုတဲ့ video လေးကိုကျမသုံးတာပါလို့အဲ့တော့ကျမဘယ်လိုတွေရှာခဲ့လဲဆိုတော့ online ကနေ Google လုပ်ပြီးရှာတာပေါ့လေပထမဆုံးတော့ top 10 best free online screen recorder ဆိုတဲ့ဟာတွေကိုလိုက်ကြည့်တယ်ပြီးရင်တစ်ခုချင်းစီကျမpros and cons တွေဖတ်ကြည့်ရပေါ့နော်။တချို့ဟာတွေကကြတော့ဘယ်လိုတွေဖြစ်နေလဲဆိုတော့ free version မှာဆိုလို့ရှိရင် watermark တွေပါမယ်သူတို့ရဲ့ logo တွေပါမယ်ပြီးအတန်15မိနစ်ပဲရတယ်ဆိုတဲ့ဟာမျိုးတွေရှိနေတယ်နောက်တချို့ဟာတွေကကြတော့ဗာလဲဆိုရင်အတန်မရအတန်စကားပြောလို့မရဘူးဒါမှမဟုတ်ကိုယ်ရုံမပါဘူးဆိုတဲ့ဟာမျိုးတွေလည်းဖြစ်နေပြန်ရောအဲ့ဒါကြည့်လိုက်တော့ဒီမှာတခု loom ဆိုတဲ့ဟာလေးကိုကျွန်မတွေ့တယ်အဲ့ဒါကိုမနေ့ကစမ်းကြည့်တော့အဆင်ပြေတယ်သူက format တွေအများကြီးတော့မရဘူး format တွေကတချို့တွေဆိုလို့ရှိရင် video file မျိုးမျိုးနဲ့ save လုပ်လို့ရတာပေါ့လေဒါပေမဲ့သူကကြတော့ mp4 တခုရင်းနဲ့ပဲ save လုပ်လို့ရတယ်ဒါပေမဲ့ကျမတို့ကကြတော့လွယ်ကူတာပဲပို့လို့ခြင်းတယ်ဆိုတော့လေအဲ့ဒါ mp4 နဲ့ပဲ save လုပ်လို့ရတယ်ဆိုလဲကျမအဆင်ပြေနောက်တစ်ခုသူ့ရဲ့တခုကတော့ဗာလဲဆိုလို့ရှိရင် free account ဆိုပြီး software ကို download လုပ်ပြီးတော့မှ screen ကို take လုပ်လို့မရဘူးဘာလို့လဲဆိုရင် sign up လုပ်ဖို့ရန်အတွက်သူကGoogle ဖြစ်ဖြစ် Facebook ဖြစ်ဖြစ် email တစ်ခုနဲ့လုပ်ရတယ်ဆိုတော့ကျမတို့ကပြဿနာမရှိဘူးဆိုတော့ကျမလူတွေအများကြီးရတယ်သုံးနေတဲ့ application တစ်ခုဖြစ်တယ်ဆိုတော့ကျမ Loom ကိုစမ်းကြည့်တဲ့အခါမှာအဆင်ပြေတဲ့အတွက်ကြောင့်မလို့သုံးပါတယ်လို့အဲ့တော့ကျမတို့အတွက်အရေးကြီးတာကတော့ဗာလဲဆိုရင် Google လုပ်ကြည့်ပါတချို့ဟာတွေကို pros and cons တွေသူများရေးတဲ့ article တွေရှိတယ်ဒီမှာဆိုလဲတချို့တွေရေးထားကြတာရှိတယ်အဲ့တော့ like ဖတ်ကြည့်ပါဖတ်ကြည့်ပြီးတော့ကိုယ်နဲ့အဆင်ပြေမဲ့ဟာပေါ့နော်တချို့တွေလည်း iMovie ကိုသုံးကြတယ်တချို့တွေလည်း Ace Thinker အများကြီးပဲရှိတယ်ပေါ့နော်အဲ့တော့ဘယ်ဟာ trust worthy ဖြစ်မလဲဆိုတဲ့ဟာမျိုးတွေလောက်ကြပါဖတ်ကြည့်ကြပါလို့ကျွန်မပြောချင်တာပေါ့နော်အဲ့တော့online မှာနောက်တစ်ခုအရင်သုံးများကြတာ OBS Studio ဆိုတာရှိတယ်သူကအခုန Windows နဲ့လည်းရတယ်အခုန Linux နဲ့ကော Mac နဲ့ရောအကုန်ရတယ်ဒါပေမဲ့ကျမ download ပြီးတော့သုံးကြည့်တဲ့အခါကျတော့ဒီမှာအခု screen မှာမြင်ရတဲ့ဒါပေမဲ့ very complicated သူ့ရဲ့ setting တွေကလေအဲ့ဒီခါကျတော့ဘယ်လိုခေါ်မလဲကျမအတွက်အဲ့လောက်ထိစာသင်ဖို့ပေါ့နော် online ကနေလည်းတစ်ခါမှစာသင်ဘူးတာမဟုတ်ဘူးစာသင်ဖို့ဖြစ်လာတဲ့ဥပမာဘယ်သူမှလည်းမတွေ့ဘဲနဲ့webcam ကိုကြည့်ပြီးတယောက်တည်းစကားပြောရမယ့်ကိစ္စမှာဒီလို setting တွေလည်းရှုပ်ရှုပ်ခက်နေတော့ကျမတို့ကအဆင်မပြေဘူးဒါကြောင့်မလို့ OBS ကိုစမ်းကြည့်တဲ့အခါမှာ very complicated လူတွေတော့အများကြီးသုံးကြတယ် very complicated ဖြစ်တဲ့အတွက်ကြောင့်မလို့ကျမဒါလည်းကျမနဲ့တော့မကိုက်ဘူးလို့ပြောကျမမသုံးပေါ့နော်မသုံးဖြစ်ဘူးအဲ့တော့ဒီဟာကတော့ loom ပေါ့loom ကိုတော့ဘယ်လိုမျိုးကျမလုပ်လို့ရတယ်လဲဆိုလို့ရှိရင်ဒါကတော့ကျမ loom.com ဆိုတဲ့ဟာကို internet မှာရိုက်ထည့်လိုက်လို့ရတယ်ကျမဒါအကောင့်ကိုဝင်ထားပြီးသားဖြစ်နေလို့ loom.com ဆိုတော့ရိုက်ထည့်လိုက်ပေါ့နော် loom.com ပေါ့နော်ဒါကတော့ကျမအခုအကောင့်ဖွင့်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်လို့ဆိုတော့အကောင့်မဖွင့်ရသေးဘူးဆိုတော့ loom.com မှာသူက email တစ်ခုနဲ့အကောင့်ဖွင့်ပေးရပါတယ်အကောင့်ဖွင့်ပြီးတော့မှအခုကတော့ဒါကျမဒါဒီဘက်ညာဘက်ကဆိုကျမမနေ့ကရိုက်ခဲ့တဲ့ဗီဒီယိုပေါ့နော်အခုကျဒီဘက်ဘယ်ဘက်ကတခုဆိုလို့ရှင်တော့ကျမဒီအခုလောလောဆယ်ရိုက်နေတဲ့ဗီဒီယိုပေါ့နော်ဆိုတော့ तू ကဓာတ်ရိုက်တော့မယ်ဆိုလို့ရှင်အကယ်၍ video recording လုပ်တော့မယ်ဆိုရင်ဘယ်လိုလုပ်ရလဲဆိုတော့အခုဒီမှာ screenshot လေးလုပ်ထားတာတခုရှိတယ်ပြမယ်ဒီလိုလေးပေါ်လာတယ်နော်ဒီလိုလေး loom ဆိုပြီးဒီ box လေးထွက်နေတဲ့ box လေးကိုကျွန်တော်တို့ကြည့်လိုက်လို့ရှင်တွေ့ရတယ်အဲ့တော့ဒီမှာ3ခုရှိတယ် screen နဲ့ cam ဆိုတာကအနောက်က cam laptop ရဲ့ screen ကိုလည်းမြင်ရတယ်အခုဒီကျမပုံကအဝိုင်းလေးဘယ်ဘက်ထောက်မှာမြင်နေရတယ်ပေါ့နော်အဲ့လိုဟာမျိုးလဲရွေးလို့ရတယ် screen only ဆိုရင်တော့ကျမရုပ်မပါတော့ဘူး screen ဒီ laptop ကပေါ်နေတဲ့ဟာပဲမြင်လိမ့်မယ် cam only ဆိုတော့ကိုယ့်ရုပ်ပဲဖြစ်လိမ့်မယ်ဆိုတော့အဲ့ဒါကိုတစ်ခုကိုရွေးရတယ်တချို့ခုနကတော့ OBS လိုဟာမျိုးတွေကြတော့ तू ကအဲ့လိုရွေးထားပြီးရင်လဲဥပမာကိုယ့်ရုပ်ကိုပြလိုက် screen ကိုပြလိုက်နှစ်မျိုးလုံးပေါင်းတာပြလိုက်အဲ့လိုမျိုးတွေလုပ်လို့ရတယ်ဒါပေမဲ့လုံးဝကြတော့ तू အစတည်းကတစ်ခုပဲရွေးလိုက်ရတယ်ပေါ့နော်ဒါပေမဲ့အရန်လွယ်တယ်အဆင်ပြေတဲ့အတွက်ကြောင့်မလို့ကျမတို့ဒီဟာကိုပဲသုံးတယ်ဒီမှာကိုယ့်ရဲ့ setting လေးတွေ face camera ဆိုလို့ရှိရင် built in လေးတွေကျမတို့ရွေးလိုက်မယ်ဆိုရင် start recording လို့ဆိုပြီးတော့နှိပ်လိုက်ပေါ့နော်ပြီးရင်သူကဘယ်လို1 2 3ဆိုပြီးတော့မှ setting လေးနဲ့ဘယ်လိုပေါ်လာလဲဆိုရင်အခုဒီမှာကျမပေါ်နေသလိုမျိုးပဲပေါ်လာဘယ်ဘက်မှာကျမပုံပေါ်လာမယ်နောက်ပြီးတော့ဒီမှာတွေ့လား
ဘယ်ဘက်ရဲ့အပေါ်ဘက်မှာဒါက record လုပ်တဲ့ဟာလေးအဲ့ record လုပ်တဲ့ဟာလေးကိုမြားလေးသားလေးတင်လိုက်ပြီးဆိုတာ ਨੇ သူက pause လုပ်ထားချင်သလားဖြတ်လိုက်မှာလားတခုခုစာရေးချင်တာပေါ့အဲ့လိုမျိုးပေါ့နော်ဆိုတော့အဲ့ဒါလေးပေါ်လာတော့ခါကြတော့ကိုကလည်းဒီမှာ record လုပ်ရင်းနဲ့တခုခုရေးချင်တယ်ဆိုဒီမှာဟိုရေးလို့ရတယ်ပေါ့နော်စာရေးလို့ရတဲ့ဟာမျိုးလည်းရှိရယ်ဒါမှမဟုတ်လို့ရှိရင် pause လုပ်ထားခြင်းလည်းရတယ်ပိတ်လိုက်ခြင်းလည်းရတယ်ပေါ့နော်ဒါဆိုအဲ့လိုမျိုးလုပ်လို့ရတယ်အဲ့ဒါလုပ်ပြီးသွားလို့ကိုကဒီမှာဒီအနီလို့ပိတ်လိုက်ပြီးတော့ပိတ်တဲ့ဟာနဲ့ end လို့လုပ်လိုက်မယ်ဆိုရင်ဒါမနေ့ကလုပ်ထားတဲ့ဗီဒီယိုလေးကိုကျွန်မပြချင်တယ်အကုန်လုံးပြီးသွားပြီဆိုလို့ရှိရင်ဒီလိုဗီဒီယိုကဒီလိုဖြစ်လိမ့်မယ်ဖြစ်တဲ့အခါမှာကျမတို့ link ကိုလည်း direct share လိုက်လို့ရတယ်ဒီမှာ copy link ဆိုတဲ့ညာဘက်မှာတွေ့တယ် copy link ဆိုပြီးတော့ link ကိုလည်း share ပြီးတော့ကိုမြင်စေချင်တဲ့လူတွေကိုမှမြင်ခိုင်းလို့ရတယ်ဒါမှမဟုတ်လဲအောက်မှာဆိုရင်ဘာတွေ့ရလဲဆိုရင်ဒီမှာ download လုပ်လို့ရတယ်နောက်ပြီးတော့ဖြတ်လိုက်လို့ရတယ်နောက်တစ်ခါကျရင်ဒီမှာ duplicated copy ဆိုတဲ့ဟာက copy လုပ်လို့ရတယ်ပေါ့နော်နောက်တစ်ခါကျရင်ဒီ video ကိုပဲ share လိုက်လို့လည်းရတယ်အဲ့တော့အရန်ကိုလွယ်ကူတဲ့ဟာဖြစ်တယ်ကျမကတော့ဒီဗီဒီယိုရိုက်ပြီးသွားလို့ရှိရင်ဒီဗီဒီယိုတွေကိုကျမရဲ့ကွန်ပျူတာထဲမှာ download လုပ်ထားလိုက်တယ်ပေါ့နော် MP4 format နဲ့အဲ့တော့ကျမအခုမနေ့ကဆိုလို့ရှိရင် Facebook မှာတင်တယ် YouTube ပေါ်မှာတင်လိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလုပ်တယ်အရင်တော့ကကြတော့ဒီ Loom ကfree ဖြစ်တယ် free application ဖြစ်တယ်အဲ့တော့လူတွေကအရန်အဆင်ပြေတယ်လဲဖြစ်ကောဒီ application ကိုသုံးတဲ့လူတွေအရန်များလာတယ်မနေ့ကနေ့ခင်းအထိကို free ပဲဖြစ်တယ်ဒါပေမဲ့ကျမရဲ့ account မှာ Loom ရဲ့ account မှာတင်ထားလို့ရတာကနည်းနည်းပဲတင်လို့ရတယ်ပေါ့အဲ့တော့ကျမ save ထားမယ်လို့ကျမစဉ်းစားလိုက်တာဒါပေမဲ့မနေ့ကညလည်းသူတို့ရဲ့ condition ကိုလည်းကြည့်လိုက်ကောသူက no more free တလပဲ free trial ဖြစ်မယ်ပေါ့နော်တလပဲ free trial ဖြစ်မှာဖြစ်ပြီးတော့မှ no more free ပုံစံမျိုးဖြစ်သွားပြီပေါ့နော် no more free ပုံစံမျိုးဖြစ်သွားတယ်ဒါပေမဲ့ဘာတော့ရှိတယ်လဲဆိုသူ့မှာ condition ရှိတယ်သူ့ရဲ့ condition ကဘာလဲဆိုလို့ရှိရင်ကိုကဒီတိုင်းပဲသုံးချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ business အသုံးချင်တယ်ဆိုလို့ရှိရင်เนาะသူကတလကို$4နဲ့သုံးလို့ရတယ် upgrade လုပ်လို့ရတယ်ဒါပေမဲ့သူ့ရဲ့ special condition တခုရှိရအဲ့ဒါဒီအပေါ်လေးမှာရေးထားတာ free for teachers and students တဲ့ဒီကျောင်းသားတွေနဲ့ဆရာမတွေကို free ဘာဖြစ်လို့လဲဆိုတော့ COVID-19 ကြောင့်မလို့တဲ့သူတို့တွေအတွက်ကိုတော့ free လုပ်ပါတယ်ဒါပေမဲ့100ဒီမှာရေးထားတယ် Loom Pro free for students and teachers Loom Pro is 100% free for verified students and teachers လို့ပြောတယ်အဲ့တော့ဘယ်ကနေစတာလဲဆိုရင် as of March 12ပေါ့နော် March 12ရက်နေ့ကနေစပြီးတော့မှ Loom ကဒီဆရာမတွေနဲ့ကျောင်းသားတွေတော်တော် free ဖြစ်ပါတယ်တဲ့ဒါပေမဲ့သူတို့ရဲ့ classroom အတွက်ကိုအသုံးပြုနိုင်အောင်လုပ်ဖြစ်တယ်ဒါပေမဲ့လုပ်ရမှာကတော့ education@loom.com ကိုယ့်ရဲ့ email ပို့ပြီးတော့မှ verify လုပ်ပါ verify လုပ်တဲ့အချိန်ကတော့အနည်းဆုံး3ရက်လောက်ကြာပါလိမ့်မယ်ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်တို့ try ကြည့်ရအောင်ပေါ့နော်ဆိုတော့ကျွန်တော်တို့ laws education@loom.com ကို email ပို့ထားတယ် verify လုပ်နိုင်ဖို့ရန်အတွက်ပေါ့နော် laws တော့ကျွန်မ Gmail နဲ့ပဲပို့ထားတယ်ကျွန်မမှလည်း Gmail ပဲအဆင်ပြေတော့ကျွန်မကတော့စာသင်တဲ့လူဖြစ်ပါတယ်ဘာညာတော့စာတော့တေချာရေးထားတယ်ပေါ့နော်ဆိုတော့ဘလို့သူတို့ကျမကိုအကြောင်းပြန်မလဲတော့ကျမမသိပါဘူးဒါပေမဲ့ဘာဖြစ် try ကြည့်မယ်ဆို try လို့ရအဲ့တော့$4ပေးရမယ်ဆိုလဲတစ်လ$4ပဲဖြစ်တဲ့အတွက်ကြောင့်မလို့ visa card တို့ဘာလို့ရှိရလူဆိုလို့ရှင်လဲမစိုးဘူးလို့ပြောလို့ရတယ်ဒီ application ကလေနောက်တစ်ခုကကြတော့အကယ်၍မြတ်ကိုကလည်းပတ်စံ visa ကလည်းအဆင်ပြေဘူးဆိုနောက်တနည်းလုပ်လို့ရတာကတော့ဟိုကျမမောင်လေးပြောတဲ့နည်းပေါ့အဲ့ဒါတော့ဗာလဲဆိုလို့ရှိရင် email နောက်တစ်ခုနဲ့ sign up ပြန်လို့ပေါ့နော်လောလောဆယ်သုံးချင်လို့ရှိရင်ဘာလို့ဆိုတော့ email တစ်ခုကိုသူကရက်30တစ်လသုံးလို့ရတာပေါ့နော်အဲ့တော့တချို့ဆရာမတွေကလည်းဘယ်လိုလုပ်လို့ရထားလဲဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင်ကိုဗီဒီယိုရိုက်မဲ့ဟိုဟာတွေကိုပေါ့နော် lesson တွေအကုန်လုံးတေချာလောက်ထားပြီးတော့မှအကောင့်ဖွင့်ပြီးတခါတည်းတန်းရိုက်လုပ်ပြီးတော့မှကိုယ့်ရဲ့ဒီဗီဒီယိုတွေကိုအားလုံးကိုယ့်ရဲ့ကွန်ပျူတာထဲမှာပြန်စိတ်ထားပြီးတော့ကိုယ်သုံးချင်တဲ့ပို့ချင်တဲ့သူကိုပို့ဒါမှမဟုတ်လို့ရှင်လဲ Facebook မှာတင်တာပဲဖြစ်ဖြစ် YouTube မှာတင်တာပဲဖြစ်ဖြစ်တခြားconnect လုပ်ထားတဲ့ network တွေမှာတင်တာပဲဖြစ်ဖြစ်ဒါမျိုးတွေလည်းပြန်လုပ်လို့ရပါတယ်လို့